ိသတ်များအားလုံးပဲမင်္ဂလာပါရှင်။ N25 မြန်မာ Audiobook Channel မှာကြိုဆိုပါရစေ။ကြည့်ရှုသူပရိသတ်တွေကိုခုပြပြပေးမှာတော့စိုင်းဆရာရွှေဦးတော်ရေးသားချရယ် Regiment တက်ကြီးတက်ကိုကဲတင်ခဲ့ပုံဆိုရဲဝှထုလေးပြပြပေးမှာဖြစ်ပါရစေ။ပရိသတ်များရှိဝှထုလေးမပြောပြခင်မှာဝှထုလေးမပြောပြခင်မှာထုံးစံအတိုင်းပဲကြည့်ရှုသူပရိသတ်တွေကကျမတို့ရဲ့ Channel လေးကို Subscribe လေးမနှဲ့ရသေးဘူးဆိုရင်တော့ Subscribe လေးနဲ့ပေးနာ Notification Bell လေးနှိပ်တော့ဖို့မမေ့ပါနဲ့နော်။ဟုတ်ကဲ့ပါဝှထုလေးကတော့ရီဂျီမစ်တက်ကြီးတက်ကိုကဲတဲခဲ့ပုံပထမကဘာစစ်ကြီးမှာမက်ဆိုပိုတေးမီးယားစစ်မျက်နှာမှာဗြိတိရှားစစ်တပ်ကတူရကီစစ်တပ်နဲ့တိုက်ခိုက်နေတဲ့အချိန်ကျွန်တော်မှာကာနေဂရီဟန်ရဲ့အပါတော်မြဲအယရှိကလေးဖြစ်နေပဲအမှုထမ်းခဲ့ပါတယ်ကာနေဂရီဟန်မှာစစ်သား1000လောက်ရှိတဲ့ရီဂျီမစ်စစ်တပ်ကိုအုပ်ချုပ်ရတဲ့စစ်ဗိုလ်ဖြစ်တော့အဲ့ဒီမှာအပါတော်မြဲဖြစ်နေပဲအမှုထမ်းနေတဲ့ဂျမဒအယရှိကလေး3ယောက်ထဲကကျွန်တော်အပါဝင်ဖြစ်ပါတယ်။တခြား2ယောက်မှာမွတ်စလင်လူမျိုးအာမက်နဲ့ဟိန္ဒူလူမျိုးချက်တာဂျီတို့ဖြစ်ပြီးတော့ကျွန်တော်တို့3ယောက်မှာရီဂျီမစ်တက်လုံးမှာဖျက်လက်တွက်လက်တာဘယင်းနေရရှိတာတတိကောင်းတာကြံရင်ဖက်ရရှိတာလက်ဖြောက်တာစတဲ့အရေးချင်းကြီးကြောင့်မလို့ကာနေဂရီဟန်ကအထူးတလဲရွေးချယ်ပြောမှစင်နေဆိုင်နဲ့တိုလီမိုလီအလုပ်တွေခိုင်းစေဖို့အတွက်အဲ့ဒီနီးမှာခေါ်ယူထားတဲ့သူတွေဖြစ်ပါတယ်1916ခုနှစ်လောက်မှာမက်ဆိုပိုတေးမီးယားစစ်မျက်နှာပြင်ပတ်မှာဗြိတိရှားစစ်တပ်အရေးနှိပ်စဲဖြစ်တော့တဆုပ်ထဲဆုပ်ခွာလဲရှိတဲ့အချိန်မှာရီဂျီမစ်စစ်တပ်တွေကတဒက်နဲ့တဒက်ခီးအတန်ကွာလမ်းပြင်မဲ့လဲအစီအစဉ်နဲ့တညီတညာတဲ့ဆုပ်ခွာနိုင်ဖို့အတွက်တဒက်ကတဒက်ကိုအချက်ပေးဖို့လိုပါတယ်တခြားစစ်တပ်တွေဆုပ်ခွာသွားပြီးမှတဒက်တလီစစ်နေခင်မဲ့ဆိုရင်တော့ရန်သူတွေကအလွယ်တကူပဲတုတ်တင်ဖြိုဖျက်နိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့စုတ်ခွန်မဲ့ချိန်တိုင်းကိုရီဂျီမစ်တက်တိုင်းမှာသိရှိဖို့လိုပါတယ်။ဒီနေ့မှာတော့ကာနေဂရီဟန်အုပ်ချုပ်တဲ့ရီဂျီမစ်စစ်တပ်က၃ရက်မြောက်တဲ့နေ့မှာလက်ရှိစခန်းကနေစုတ်ခွာရမယ့်အကြောင်းကိုစစ်ဗိုလ်ချုပ်စီကနေကြားသိပြီးဖြစ်ပေမဲ့လည်းအဲ့ဒီစစ်တပ်နဲ့ဆင်မိုင်းလောက်ကွာလန်းပြောင်းမှကာနေသူမစင်အုပ်ချုပ်တဲ့ရီဂျီမစ်စစ်တပ်ကတော့အဲ့ဒီအကြောင်းကိုမသိသေးပါဘူး။ဒီလိုနဲ့ပဲကာနေသူမစင်ကိုအဲ့ဒီအကြောင်းကိုတင်းနီးနီးနဲ့သိအောင်တင်းပို့ဖို့လောက်လိုပါတယ်။အဲ့လိုမဟုတ်ဘူးဆိုရင်တော့စစ်သားတထောင်လောက်ရှိတဲ့ကာနေသူမစင်ရဲ့ regiment စစ်တပ်ကတတက်တဲ့ကျန်နေခဲ့မယ်ဆိုရင်တော့ရန်သူတွေဝိုင်းညက်တက်ပြက်ချင်းခံရတော့ဤကံမှန်ပါပဲ။ Greyhead ရဲ့စစ်တပ်နဲ့သူမစင်ရဲ့စစ်တပ်ကြားမှာတောင်ပူစာတစ်ခုရှိပြီးတော့မှအဲ့ဒါကိုကာနေ Greyhead ရဲ့စစ်တပ်ကစိုးပိုင်နေတဲ့အချိန်ကတောင်ထိပ်ပေါ်မှာထင်းပုံတပုံစုပုံထားပါတယ်အဲ့ဒီထင်းပုံကိုမိရှို့လိုက်မယ်ဆိုရင်တော့ထွက်ခွာဖို့အချက်ပေးတာဖြစ်တယ်လို့သူမစင်ကနားလည်ပြီးပဲဖြစ်ပါတယ်ဒါပေမဲ့လေခုခါမှာတော့အဲ့ဒီတောင်ပူစာကိုကာနေဂရီဟန်လက်လွတ်ရရုံမကောင်းတောင်ပူစာနဲ့ဂရီဟန်ရဲ့စစ်တဲ့အကြောင်းမှာတူရကီဘက်တော်သားတောပုံတမြကြီးမူတာဖာရိုလူစုကစောင့်ကြနေတာပါဆိုလို့ရတော့တောင်ပူစာထိပ်မှာစုပုံထားတဲ့ထင်းပုံကိုအချိန်မီမိရှုကြအဖြစ်အချက်မပိနိုင်ခဲ့မယ်ဆိုရင်တော့သူမစင်ရဲ့ရီဂျီမစ်တက်ကတမကြီးစုပ်ခွာနေရမှာကွဲခွာကြင်ခဲ့ပြီးရင်သူရဲ့လက်ထဲကိုတက်ဆင်းကြရောက်ချီပါတော့တယ်။ဒါကြောင့်မလို့ဂရီဟန်ရဲ့အလုပ်မှာတူရကီတမကြီးကထောက်ခံတဲ့တော်ပုံတမကြီးဘူဒဖိုင်ရဲ့လက်ဝဲမှာရှိတဲ့တောက်ပူစာထိပ်မှာရှိတဲ့ထင်းပုံကိုမိရှုပြီးအချက်ပေးဖို့ပဲဖြစ်ပါတယ်။ဒီကိစ္စကတော့တတက်လုံးဆောင်ရွက်လာတဲ့ကိစ္စမျိုးတော့မဟုတ်ဘူးလူလေး90ယောက်လောက်ဆိုရင်တော့မူတာဖာကအလွယ်တကူစီးကျိုးတုတ်တင်နိုင်မှာပဲဖြစ်ပါတယ်ဒါပေမဲ့လည်းလူတူတူယောက်ထဲသွားပြောင်းမှထင်းပေါ်ကိုမိရှုဖို့လည်းဖြစ်ပါတယ်ကာနေဂရီဟန်ကဂျမတာအာမက်ကိုခေါ်ပြောင်းမှတောက်ပူစာထိတ်မှရှိတဲ့ထင်းပေါ်ကိုမိရှုဖို့အတွက်ဆေးလွတ်လိုက်ပါတယ်အာမက်ကမြေဒစင်းနဲ့ထွက်သွားပြီးအချိန်ကုန်ပြီမဲ့လည်းပေါ်မလာခဲ့ပါဒုတိယနေ့မှာချက်ကကြီးကိုဆစ်လွတ်ပြန်တော့မြေရောလူပါပျောက်ွယ်သွားပါတော့တယ်။အဲဒီနေရာနောက်ဆုံးနေ့ဖြစ်တော့ကာနေဂရီဟန်ကကျွန်တော်ကိုဆစ်လွတ်ပြန်ပါတယ်။ကာနေဂရီဟန်ကကျွန်တော်ကိုခေါ်ပြောင်းမှာတောက်ပူစာဖက်ကိုမျက်နှာလှည့်စီပြန်တော့မှဟောဟိုမှာတောက်ပူစာမြင်လား။မြင်နေကနေတောင်ထိပ်ပေါ်မှာဘာမြင်ရလဲ။ဘာမှမမြင်ရောကနေရော့ဟောတာနဲ့ကြည့်စမ်း။ကျွန်တော်ကဂရီဟန်ပေးတဲ့မဲပြောင်းနဲ့မျိုးကြည့်ပြန်တော့မှချင်းပေါက်ကြီးမြင်နေကနေ။အေးအဲ့ဒီထင်းပုတ်ကြီးကိုဒီကနေ့ည7နာရီတိတိအချိန်မှာမိရှုပြီးအောင်မှအချက်ပေးရမှာနားလည်တယ်မလားနားလည်တယ်ကနေအာမဲသွားတယ်ပြင်မလားချက်ချာကြီးလည်းသွားတယ်ပေါ်မလားဒီကနေ့ညမောင်မင်းအလက်ပဲမောင်မင်းမအောင်မြင်တော့
ကနေသူမစင်းနဲ့စစ်သားတထောင်ဆုံးရှုံးရမယ်ကိုကိုကြီးလူသားတက်နိုင်တဲ့အလုပ်မျိုးဆိုရင်တော့ကျွန်တော်ဖြစ်မြတ်အောင်လုပ်ပါမယ်ကနေစိတ်ချပါအေးငါလူကအပြောကြီးတဲ့လောက်ဖြစ်မြတ်အောင်လုပ်နိုင်တဲ့တတိရှိတယ်လို့ငါယူကြည့်ပြီးသားပဲစူးစမ်းလိုက်ပါကိုကိုကြီးလူတထောင်အသက်ကမောင်မင်းရဲ့လက်ထက်မှာတည်နေပါတယ်အောင်မြင်တော့မအောင်မြင်တော့ကိုကျွန်တော်အာမမခံနိုင်ပြီမဲ့လေစူးစမ်းတဲ့ဖက်ကတော့ကျွန်တော်အာမခံရဲပါတယ်ကနေကျွန်တော်ဝိရိယပေါ့လို့တတိနယ်လို့မအောင်မြင်ဘူးရဲ့လို့မဖြစ်စေရပါဘူးစိတ်ချပါကနေမမေပြောဖို့ကျွန်တော်တင်ပြမအားရတယ်ဒီချက်ကိုမြမအစွန်းပြလိုက်စမှာကိုကိုကြီးအမေဆိုရင်တော့မွတ်စလင်တယောက်နဲ့ဟိန္ဒူတယောက်မအောင်မြင်တဲ့ကိစ္စတခုမှာမြမတယောက်ဆောင်ရွက်လို့အောင်မြင်နေစရာကိုလွန်စွာလိုလားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်မှခိုကက်လို့တဲ့စိတ်ရှိခဲ့စေုံတော့ကာနေဂရီဟန်ကမြမအစွန်းပြလိုက်စမှာဆိုတဲ့စကားတစ်လုံးထင်းနဲ့ခိုချင်းကက်ချင်တဲ့စိတ်ကလွင့်စင်သွားလောက်ပါတယ်ဒီလူကြီးကတော့အလွန်ကိုပါနှက်တဲ့လူကြီးကြောင့်ဖြစ်ပါတယ်ကျွန်တော်ရဲ့စခန်းကနေအကြောင်းပူဇာဖက်ကိုလူသွားလမ်းကလေးတစ်ခုရှိတော့အဲ့ဒီလမ်းကလေးပေါ်မှာမြင်ဆိုင်သွားမယ်ဆိုရင်တော့ပတ်ဝန်းကျင်တစ်ဝိုင်းလုံးကမြင်နိုင်ကြမှာဖြစ်တဲ့အတွက်ကြောင့်မလို့အမေနဲ့ချက်ခါကြီးတို့ကမြင်စည်းသွားတဲ့အတွက်မဟာအမားတော်ကြီးလို့ကျွန်တော်ကတော့စဉ်းစားမိပါတယ်ကျွန်တော်ရဲ့အကြံကတော့တောက်ချီကိုချီချင်းရှောက်ပြောမှမောင်မိုက်ချိန်ကြမှာပဲတောင်ပေါ်ကိုတက်ဖို့ဖြစ်ပါတယ်နေဝင်ချိန်မှာတောင်ချေကိုရောက်မယ်ဆိုရင်တော့ဘလူနီနဲ့မဆိုတောင်ထိတ်ကိုညတကောင်12နာရီမှာအချက်ပြီးဖို့အတွက်အချိန်မီရောက်နိုင်လိမ့်မယ်လို့ကျွန်တော်ကတွေ့ချက်မိပါတယ်ဒီလိုနဲ့ပဲအဲ့ဒီနေ့ညနေ3နာရီထိုးရတဲ့တပြိုင်နဲ့ကျွန်တော်ကမိချစ်တစ်လုံးဒက်စီပလင်းတစ်လုံးနဲ့ဖင်ဂလန်လို့ခေါ်တဲ့မှန်ပြောင်တစ်ခု6လုံးပြူတစ်လက်နဲ့ဓမြောင်တစ်လက်ပဲယူဆောင်ပြောမှစခန်းကနေထွက်လာခဲ့ပါတယ်စစ်တပ်အစိုးရချထားတဲ့ကင်းစောက်တွေကိုကျုံလွန်ခဲ့ပြီးတဲ့နောက်မှာကျွန်တော်ကအမေနဲ့ချက်ကချီတို့နင်းနစ်သွားခဲ့ကြတဲ့လမ်းလေးအတိုင်းမလိုက်ပဲနဲ့ချုံချုံချုံချာနေဖြဲ့ပြောင်းမှတောင်ထင်းကိုရီမဲပြောင်းမှတက်လာခဲ့ပါတယ်။တနိုင်လောက်သူတီဝီရိယနဲ့ရှောက်ခဲ့တော့နမိုက်ခီးရောက်ပြီမဲ့လဲရန်သူအစာနာမတွေ့ရှိရပဲရှိတော့တင်းတက်လောက်မခင်းရင်ပဲအတော်လေးချောင်နေတဲ့အလုပ်ဖြစ်တယ်ဆိုတာကိုကျွန်တော်အောက်မေ့မိပါတယ်။ဆက်လက်ပြောင်းမှရှောက်လာတဲ့ချိန်မှာ၃နိုင်ထိုးတာနဲ့တပြိုင်နဲ့လူရည်ရဲ့ညီမတန်ကိုရှေ့အနေကြားလိုက်ရတာနဲ့ချုံတစ်ခုကိုပြေးပြောင်းမှကတ်လိုက်တယ်။အတန်ကြားရတဲ့နေရာမှာဂိုက်တရားလောက်ကွာဝေးတာဖြစ်တော့ကျွန်တော်ကချုံတစ်ချုံကနေတစ်ချုံကိုအကာအကွယ်ယူနေတဖြည်းဖြည်းချီးကတ်လာခဲ့တော့နောက်ဆုံးမှာလန်ကလေးနီတဲကြီးတစ်လုံးပတ်ဝန်းကျင်မှာနွားလေး၃လေးစီစိုင်ရက်ထားတာကိုတွေ့ရပါတယ်။လဲရည်နီမှာရှိတဲ့လူငယ်လေး၅ယောက်ကတော့တက်သားစီတွေကိုလဲပေါ်ကိုတင်နေကြတာပါ။တက်သားစီတွေမှာအဖုံးမပါတဲ့စီးလူတွေဖြစ်တာကိုလည်းခြုံတရားနေခြောက်ကြည့်တော့ကျွန်တော်မြင်ရတယ်။လူတွေမှာတော့ယူနီဖောင်းမဝတ်ပဲတာမန်အဝတ်ကြီးပဲဝတ်စင်ထားတာကိုတွေ့ရတဲ့အတွက်သူရကီစစ်သားတွေမဟုတ်ဘူးဆိုတာကိုသိနိုင်ပြီးမဲ့လဲတနက်တွေနဲ့ဓမြကိုစီပါရှိတာဖြစ်တဲ့အတွက်ကြောင့်မလို့တာမန်ရွာသားတွေမဟုတ်ဘူးတော်ပုံကြီးမူဖတာဖိုင်ရဲ့နောက်လိုက်တွေဖြစ်တယ်ရမယ်လို့ခန့်မှန်းမိပါတယ်။ကျွန်တော်ကအနီးဆုံးခြုံတစ်ချုံကိုချီးကပ်တော့လူတွေရဲ့အပြုတ်မှုကိုအကဲခတ်နေတဲ့အချိန်လဲရည်နီးရှိတဲ့လူတွေကတက်သားစီတလုံးကိုလဲတစည်းပေါ်ကိုတင်ပြီးတဲ့နောက်တဲကြီးတဲကိုစုပြုံဝင်သွားကြတာကိုမြင်ရပါတယ်။ဒီတော့ကျွန်တော်အကြံဖြစ်တဲ့ဒီလဲတွေဟာတောက်ပစာထိတ်စီကိုဦးလှည့်ပြီးအောင်မှဆိုက်ရက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီဖက်ကိုသွားမှနဲ့တူပါတယ်။စီထဲမှာဝင်အောင်ပြီးလိုက်သွားရရင်ဘလုံနီးနဲ့မဆိုတောင်ထိတ်ကိုရောက်လိုက်မှာပါ။အဲ့လိုရောက်မှပဲဖြစ်ချင်ရဖြစ်နောက်ခါလာနောက်ခါစီဆိုတဲ့စကားအတိုင်းကြောင်မတင်တော်တယ်လို့ကြည့်လို့မယ်လို့စဉ်းစားမိပါတယ်။ကျွန်တော်အဖို့စဉ်းစားခြင်းနဲ့ဆုံးဖြတ်ချက်ကတနက်ကိုမောင်းဖြုတ်တာနဲ့ကြည်စံထွက်တယ်လို့မျိုးအလင်းမြန်စွာဝါသနာပါတာဖြစ်တဲ့အတွက်ကြောင့်မလို့တည်တဲ့လူတွေပြတ်မထွက်လာမီကျွန်တော်ကလဲပေါ်ထောင်းထားတဲ့စီလုတ်ထဲကိုဝင်အောင်ပြီးပဲဖြစ်ပါတယ်။လူတွေကတည်တဲ့နေပြန်ထွက်လာပြောင်းမှကျွန်တော်ပုံအောင်နေတဲ့စီလုတ်ကျင်းဤကိုတခြားစီလုတ်တစ်လုံးကတ်တင်ချပြဲနောက်မှာလဲအာလုံးထွက်လာကြတဲ့အခါကျွန်တော်မှာစီထဲမှာစောက်ကြောက်ထိုင်နဲ့လိုက်ပါလာပါပြီ။လန်ကလေးကအလွန်ကျန်း၊စီကလည်းအလွန်ကျက်၊ခနာကွာကလည်းခက်ခဲစွာသွားရတဲ့ခရီးကိုကျွန်တော်တသက်လုံးတစ်ခါမှမကြုံဘူးရပါဘူး။တစ်ချက်တစ်ချက်မှာလဲရလဲကျင်းတွေခလုတ်တွေကိုဖျက်ကျော်ရတော့ဒင်းကလေးဂျာကနိုင်စောက်လိုက်ရတဲ့အခါမှာစီပေါ်ကိုကျွန်တော်ရဲ့ဦးကောင်ပြုံးမထွက်စေဖို့အတွက်စီရဲ့နေရကိုလက်နဲ့ကုတ်ွယ်ချားပြီးတော့မှပဲအညောင်းကြီးညောင်းနေပါတယ်။ဒီတော့အတွင်းမှာလဲရည်နေပြီးမှတနက်ကိုစီနဲ့ခြံလဲလိုက်ပါလာကြတဲ့လူတွေကတဝါဝါတခိခိရင်းနေကြတာကိုလည်းစုညံလဲရှိနေပါတယ်။စ
ကားပြောတဲ့သူကတက်လုံးမပြောပါနဲ့အချောက်တိုက်ရီမောနေကြတာဖြစ်တော့ဥရွှေကအရွှေဆုံးသောလူစုဘာပေတကားဆိုပြမှကျွန်တော်ကစဉ်းစားမိရဲ့တဏိုင်လောက်မောင်းနေလာပြီးတဲ့နောက်မှာလူတွေကရုပ်တရက်ရက်တက်လိုက်တော့သူတို့ပြောနေကြတဲ့စကားတချို့ကိုကျွန်တော်နားလည်တဲ့အတွက်ခေါင်းတစ်ပဲကြီးသွားတယ်ဘယ်မှလဲလဲပုံမှာလေမမြင်ရပါဘူးစီထဲမှာပါတယ်ဘာကောက်လဲဟိအင်္ဂလိပ်ကျွန်တော်ကစစ်သားလားဟိစစ်ဘုတ်ကလေးချင်းနေဘယ်စီလဲဟိဒီမှာလေဒီမှာအဲ့ဒီခဏမှတစုံတယောက်တော့သူကကျွန်တော်ပုံနေတဲ့စီကိုတနက်တင်နဲ့စောက်ပြလိုက်တော့ကျွန်တော်ရဲ့ခါတင်ကနေဖြစ်သွားပါတော့တယ်ဟျာထွက်ခဲ့အဲ့လိုပြောတဲ့ကြတော့မှော့ကြည့်လိုက်တဲ့ခါမှာလူတယောက်ကကျွန်တော်ကိုတနက်နဲ့ချိန်ပြောမှအမိုက်ပေးနေတာကိုကြည့်ရပါတယ်ကျွန်တော်မှကွေးနေတဲ့ဒူးကိုစံဖို့မတက်နိုင်တဲ့အတွက်ရုတ်တရက်မထနိုင်ပဲရှိတော့လူတွေကလက်ဦးကိုလှမ်းချပြောမှစီတွေကိုမြေပေါ်ကိုလှိတ်ချလိုက်တဲ့အတွက်ကျွန်တော်မှစီနဲ့အတူလှိတ်နေတဲ့အချိန်စီကိုမောက်တုံလိုက်တဲ့အတွက်ညီကြီးပေါ်ကိုအုံးပင်ဆိုင်လက်ထွက်လာခဲ့ပါတယ်။အမေပြောမယ်ဆိုရင်အဲ့ဒီခဏမှာကျွန်တော်မှတေးရမဲ့ဘီးကိုကြောက်တာချင်းထက်ရှက်တာလွန်ခဲ့တဲ့အတွက်ကြောင့်မလို့အဲ့ဒီနေရာမှာပွေချင်းပြီးတက်တက်လိုက်ပါစေဆိုပြီးတော့မှဆွတ်တောင်းမိပါသေးတယ်။ညီကြီးပေါ်ကဖုတ်ဖက်ခါပြောမှထားတဲ့ခါအလောကဝိုင်းကြည့်တော့ညီမောနေကြပါတယ်။ကျွန်တော်အန်ကျိတ်ပြောမှလူတယောက်စီမျက်လုံးပြူပြီးကြည့်လိုက်တဲ့အခါမှာပဲမီးအိုရေနဲ့ငိတ်သက်လိုက်တယ်လို့မျိုးပဲငိတ်သက်သွားကြတယ်။ဒါကြောင့်လဲဂျမ်တာကိုကိုကြီးဆိုပြီးမှကြောကြားခဲ့တာပဲဖြစ်ပါတယ်။ရန်သူရဲ့လက်ထဲကိုရောက်ပြီးတော့မှပြုသမျှခံရတဲ့အခြေအနေရှိပေမဲ့လဲစက္ကနပဲဖြစ်ဖြစ်လူတွေကမျက်လုံးတကူနဲ့ခြောက်လန့်နိုင်ပါသေးတယ်။လူတွေကတော့ကျွန်တော်ရဲ့မျက်လုံးကိုမြင်ရတော့ရီမောချင်းတွေကိုရုတ်တရက် break out လိုက်ပေမဲ့လဲတယောက်တော့သူကမိမိလက်ဖြတ်မိခြင်းအတွက်ရှက်တဲ့လက္ခဏာနဲ့အရှက်ပြေသဘောနဲ့ပဲကျွန်တော်ရဲ့တင်မကိုချစ်တော့နဲ့ကြောက်လိုက်ပါတယ်။ကျွန်တော်က6လုံးပြူကိုစက္ကနဲ့ထုတ်ပြီးချိန်ပြီးမဲ့လဲလက်မျက်နဲ့သူတယောက်ကကျွန်တော်ရဲ့လက်ကိုဆွဲထားလိုက်ပြီးတဲ့နောက်အားလုံးကဝိုင်းဝန်းပြီးကျွန်တော်ကိုကင်ထားကြတယ်။အဲဒီနောက်မှာတခြားလူတွေထဲကပေါ့နော်။ဗမိုင်းမွေးချူထက်ပြောမှခေါင်းဆောင်နဲ့တူတဲ့လူတယောက်ကသူတကိုယ်လုံးရှာကြစမ်းလို့အမိတ်ပေးတာနဲ့ကျန်တဲ့လူတွေကကျွန်တော်ရဲ့အိတ်တွေမှာနိုင်ဆဲပြီးညောင်တွေ6လုံးပြူတနဲ့မိကျစ်ဘူးမန်ပြောင်းစားတဲ့ပစ္စည်းတွေကိုထုတ်ယူကြရုံမကောက်ကျွန်တော်ရဲ့အပေါ်ဝတ်စစ်အင်ကြီးကိုပါခွာယူကြပါတယ်ဒီတော့ကျွန်တော်မှ6ရက်လောက်ပဲမျှတဲ့ရန်သူရဲ့အလဲမှာလက်နဲ့တစုံတရာမှမပါပဲဒီကိုရေရှိနေပေမဲ့လည်းစိတ်အားကရော့မသွားအခွင့်ကောင်းကိုပဲချောင်းပြောင်းမှအကြံထုတ်နေတာပါဒီလောက်နဲ့စိတ်ပြက်ပြောင်းမှလက်လျှော့လိုက်တဲ့ဆိုရင်တော့ကိုကိုကြီးဆိုတဲ့နာမည်ကိုပြောင်းပြစ်လိုက်ပါမယ်ဒီလိုစိတ်ထားမျိုးကြောင့်လဲကာနေဂရိဟရဲ့ဒီဂျီမစ်စစ်တက်မှာရာဒူအကြီးဆုံးမဟုတ်ပေမဲ့လည်းတတိအကောင်ဆုံးတန်ရဖရေပြည့်စုံဆုံးသောစစ်ဘုတ်တယောက်ဖြစ်နေကြောကြားခဲ့တယ်မဟုတ်ဘူးလားရန်သူတွေဝိုင်းရံချားပေမဲ့လည်းကျွန်တော်ကတိတ်ငှက်တွေရဲ့ဆူရှတဲ့မျက်လုံးတွေနဲ့ခြေနေကိုစောက်ကြည့်ပြီးချက်ကောင်းကိုရှာလက်ရှိနေတာပါဒီလူစုစခန်းချလက်ရှိတဲ့နေရာမှာအခြေအနေကတစ်ဖက်မှာမတ်ဆောက်တဲ့တောက်ကမ်းပါရန်ကြီးရှိတော့အဲ့ဒီနေရာအနေမြကြီးကဆင်ချင်းရှောနှိမ့်စင်သွားပြီးနောက်မှာအောက်ဆုံးမှာခြုံနေထူထက်တဲ့ဂျိုက်ကြီးအဆုံးသက်နေတာကိုတွေ့ရတယ်။ကျွန်တော်ရဲ့အနီးမှာတော့လဲပေါ်မှာချထားတဲ့တစ်သားစီကြီးကထောင်လဲရှိနေပါတယ်။အကြီးကဲဖြစ်တဲ့ပမိုင်းမွေးဆရာကြီးကတော့ကျွန်တော်ကိုဘယ်လိုစီရင်ရမလဲ။ကျွန်တော်ကိုဘယ်လိုစီရင်ရင်အကောင်ဆုံးဖြစ်မလဲဆိုတာကိုတပည့်တွေနဲ့အတူတူတိုင်ပင်လက်ရှိနေတာပါ။ကျွန်တော်ပထမကျန်ဖက်လက်တဲ့သူကြောက်ဖြစ်တယ်လို့စီတလုံးတဲကိုဖြတ်ကနဲ့ခုံဝေးပြောင်းမှကိုယ်ရှိန်နဲ့စီကိုလဲစီပြောင်းမှနေရဘက်ကိုအပြုတ်ပေးလိုက်တော့အခုပြောပြခဲ့တဲ့အတိုင်းစင်ချင်ရှောနှိမ့်စင်းသွားတဲ့ညင်မျက်နှာပြင်ရှိသလိုစီကြီးကခြေတက်နဲ့ဖူဘက်ကန်ထုတ်လိုက်တဲ့ဘောလုံးလိုမျိုးပဲတဟုန်ထိုးလှိမ့်စင်းသွားတော့တယ်။တော်ပုံတွေကလည်းအံ့အားသင့်ပြီးကြည့်နေရကနေနောက်ဆုံးမှညာတန်ပြီးပြေးလိုက်ကြတော့ညင်မျက်နှာပြင်45ဒီဂရီစင်ချင်ရှောနေတာဖြစ်တဲ့အတွက်ကြောင့်မလို့စီကြီးမှကြာလေအရှိန်ပြင်းလေလင်းမြန်လေးလေးလှိမ့်စင်းသွားနေပါတယ်။တချို့နေရာတွေမှာကင်းတွေကျင်းတွေကြိုက်တွေခလုတ်တွေနဲ့တိုက်မိပြီးအနေငယ်အရှိန်လျှော့ပေမဲ့လည်းအစကတည်းကလိုအရှိန်ကောင်းပြီဖြစ်တဲ့အတွက်ကြောင့်မလို့ရက်တန့်ခြင်းမရှိပဲခလုတ်တိုက်မိတိုင်းကောင်းကင်ကိုမြောက်တဲ့ပြောမှကျိန်သွင်းနဲ့ဂျုံမြင့်လိုမျိုးပဲလွာခနဲမြောက်ခနဲခုံကြွသွားပါတော့တယ်စီပိုင်းတဲကိုလိုက်ရတဲ့ကျွန်တော်ရဲ့အယိုးတွေကျိုးကျင်မတက်ခရပေမဲ့လည်းကိုကာရနာကျင်ခြင်းနဲ့လူရဲ့တန်တွေဝေးတဲ့ထက်ဝေးသွားတဲ့အခြေအနေကိုသတိရတော့လက်ခုပ်လက်ဝါးတီးကျင်မတက်ဝမ်းသာမိပါတယ်နောက်ဆုံးမှာတော့ဂျုံဂျုံချင်းချင်းအတန်ကကြားရတာနဲ့အတူစီကြီးက break out လိုက်တယ်လို့မျိုးပဲအနေငယ်အရှိန်လျှော့သွားတာကိုတွေ့ရတဲ့အတွက်
ใจดีเลยชีเร่ทงนี้เทกูจงเวเลยชีเร่สราโกตีอารอไอ้ลูตทงบีตทงสักกาสักกาจงเวเวียนเอามาไดคะแนนแตนจารอตะตาเรลิ้นเซนปิยอแตนควยรีเทมาตโกลงชวยลงยิปัดชินีบารอเดอะจองก็รอซีจีอ่ะจงเนกูเล่นเนบีเยนเอามาตะเบนเนตะเบนไต่มีปีตะตาเรจุถั่วปีแตนควยรีตาจั้นเคราเวဖြစ်ပါတယ်จนอ่ะตะตาอโตอสรีเทกလူလဲကာထပြောင်းမှာတန်ခွေရီအလဲမှာခြိုက်ပြီးမူးဝီနေတဲ့ဥကောက်ကိုလက်နဲ့ဖိနှိပ်ပြီးနေတဲ့အချိန်အတက်စီကနေလူတန်တွေကြားရပြန်တာနဲ့ပဲကြာရှည်စွာအမူးပြင်ခွေမရပဲတန်ခွေရီကြားကနေဖြဲထွက်ပြောင်းမှာခြုံတွေထူထက်တဲ့တောင်ပိုင်းစီကိုအတင်းတိုးဝင်သွားရပါတော့တယ်ဒီနေ့အဖြစ်နားထဲမှာလူတန်တွေမပြောင်းမချင်းခြုံထူထက်တဲ့အပိုင်းစီကိုနှစ်တစ်ထက်နှစ်အောင်တိုးဝင်သွားခဲ့တော့လူတန်တွေကလုံးဝရက်စဲသွားတော့မှပဲတဲ့ဘေးအောက်ကိုခြိုက်ပြီးအမောအပန်းပြေးရပါတော့တယ်ဒီလိုရှိနေတဲ့အချိန်မှာလီချွန်တန်တစ်ချက်တစ်ချက်ထွက်လာပြီးအတော်ကွာဝေးတဲ့အရက်ကနေတနက်တန်တစ်ချက်ကိုလည်းကြားလိုက်ရတဲ့အတွက်ကြောင့်မလို့ပတ်ဝန်းကျင်အရက်မှာရန်သူတွေရှိနေတယ်ဆိုတာကိုတော့ထင်ရှားပါတယ်အပန်းပြေးတဲ့အခါမှာကျွန်တော်ကထိုင်ရာကနေခြောက်ပြီးတောင်ပစာထိတ်ကိုတက်အောင်မဲဆိုတဲ့အကြံနဲ့တစ်ပင်ကြီးတွေကြားကနေရှောက်လာတဲ့အချိန်မိမ့်မိန်နဲ့လူသွားလမ်းကလေးကိုမြင်ရတယ်အဲ့လန်ကတောင်ပေါ်ကိုတက်တက်လန်ဖြစ်တာနဲ့တူပေမဲ့လည်းလန်အတိုင်းလိုက်ခဲ့ပေမဲ့လည်းရန်သူနဲ့ပဲ့ပင်ဟွာတွေးဆောင်ရမှာဆိုတဲ့အတွက်ကြောင့်မလို့လန်ပေါ်မှာတက်တက်မလျှောက်ပဲလန်နဘေးကမြောင်းနဲ့တတိနဲ့လျှောက်လာခဲ့ပါတယ်။မကြမီဟီဟီဟီဆိုရဲညီးသွားနေတဲ့တန်ကြားတော့အတန်ကြားတဲ့နေရာကိုတလန်ချင်းကတ်နေတဲ့အချိန်အဲ့ဒီမမေးရိုင်းတွေတဝီဝီပြတ်နေတဲ့အတန်ကိုကြားတော့အခုလိုပဲတွေ့ရပါတယ်။တိဘီတိဘီရဲ့အောက်မှာခင်းထားတဲ့တိရွေ၆တွေပေါ်မှာကျွန်တော်လိုမျိုးပဲဂျမနာယူနီဖောင်းဝတ်ထားတဲ့လူတယောက်လဲနေတာကိုတွေ့ရတော့သူ့ရဲ့သွေးစွန်းပေနေတဲ့ဝတ်တွေပေါ်မှာရင်ကောင်းလေးတဝီဝီပြန်ဝဲလျက်ရှိပါတယ်ကျွန်တော်ရှိတဲ့နေရာကနေအိုးကောင်းကိုတာမြင်ရတာနဲ့ခြေရင်ဘက်ကိုတွေ့ကြည့်လိုက်တဲ့အချိန်မှာဂျမဒတ်အမတ်ဖြစ်နေတာကိုတွေ့ရတယ်တထက်ထဲမှာပဲအတူတကအမှုထမ်းသူချင်းဖြစ်တော့ယေထုမနာဖြစ်တာနဲ့အနီးကိုချိကပ်ပြီးဒူးထောက်လိုက်တဲ့အချိန်မှာໃຈແຖມຍົກປ ્યો ມາຊິနေແດ່ມျက်ລົງຫນຫຼົງອາແລຈົນກໍຫມັດມີແດ່ລັກຄະນາແນ່ກູກູຈີ້ລະແຮ່ເຮົາໄປແດ່ອາແມ່ເທມບໍກູມີຊູແດ່ອະລົກຈົ່ງຫມັດຕັດຫນາຍນໍຢູ່ແຍບໍກૈຊາບໍ່ຊິຈົ່ງລົງແມ່ຂະຍາສີມາມີຈິດປູແດ່ແດ່ສີຊິລະຊິໄປແດ່ຍໍຢູ່ອ້າຍແຖມມາໄສຕາຊະຈົ່ງລົງແມ່ຈົ່ງກູຕະແນ່ແນ່ປິດຈາແດ່ແຍບໍການແນ່ກູປ ્યો ປຽດໄລນໍຈົ່ງກະຈູ້ຊາໄປໂຕລູກະເລັດແຈອູ້ຕົວລູບາໂນໂນໂນຈັດຕາຈີຍໍແຍບໍသူကကျွန်တော်ထက်ကန်ဆိုးရှာတယ်။ညင်ဆဲပြီးတက်လို့တေးရှာပြီ။ကျုပ်ကိုဘာများမှားထားချင်းသေးလဲ။ Watty Ram ဆိုတဲ့လူကကျုပ်တို့ရဲ့ဘက်သားပဲ။မှတ်ချာနော်။မမေ့နဲ့။ကောင်းပါပြီ။ပြီးတော့ရောဒီလူကကျုပ်တို့ဖက်ကိုအကူညီပေးလိုက်မယ်။မမားစင်နဲ့နော်။တတိထား။ကောင်းပါပြီ။ gain လှုပ်ချီတော့ကျုပ်ကလည်းစိတ်ချလက်ချသေးနိုင်ပြီ။ကာနေကိုပြောပြလိုက်ပါ။ Watty အတိုင်းဆောင်ရွက်ပါတယ်လို့စိတ်ချပါပြောလိုက်ပါမယ်။အဲဒီနောက်မှာအမတ်ကနှိမ့်သက်သွားတာရောဒီဘက်ကိုစမ်းကြည့်တော့အသက်မရှိမှန်းသိရတယ်။ဒီလူကကျွန်တော်ကိုမထားဆရာရှိတော့မသိနိုင်ပဲစောင့်နေရနဲ့ကြည့်ပါရတယ်။ဘယ်စစ်တပ်တွေမဆိုအာမက်လူမျိုးပဲတစ္ဆာရှိတဲ့သူတွေအများအများရှိကြပါတယ်။ကျွန်တော်ကအာမက်အလောင်းကြီးမှာဒူးထောက်လဲရှိရာကနေထလိုက်တဲ့အခါမှာကျွန်တော်ရဲ့အနောက်မှာလူတယောက်ရောက်နေတာကိုအံ့ဩစွာနဲ့တွေ့မြင်ရတယ်။ဒီလူကတော့ပန်းချပီးခေါင်းပေါင်းကြီးနဲ့အလွန်ခက်ညားတဲ့သူတယောက်ဖြစ်ပါတယ်။အဲဒီသူရဲ့လက်ထဲမှာရေအပြစ်ပါတဲ့လူစီဘူးခွန်တလုံးကိုခိုင်ဆောင်လာပြီးအာမတ်ရဲ့အခြေအနေကိုမြင်တဲ့အခါမှာသွားရှာပြီးကိုလိုဝမ်းနည်းစွာနဲ့ပြောပါတယ်ကျွန်တော်ကတော့ဒီလိုကအာမတ်ပြောခဲ့တဲ့ဝတ်တီရမ်ဆိုတဲ့သူဖြစ်ရမယ်လို့တွေးဆပြီးတော့မှခမည်းကဝတ်တီရမ်ဟုတ်လားဟုတ်ပါတယ်အာမတ်ကပြောလို့သိရလားဟုတ်တယ်သူနဲ့ခမည်းနဲ့ဘယ်ပုံတွေ့ကြရလဲသူ့ကိုတနက်နေ့ချောင်းပြေးကြလို့မှန်သွားတော့တော်ရဲဝင်ပြေးရမှာကျောက်ကလိုက်ကြည့်ပြီးတရက်ကလေးတွေခင်းပေးတာပါပဲခမ ्या ဘတုလူလဲကျုပ်ကတော့တော်ပုံကြီးဘူတာဖာရဲ့လက်ထောင်းဆိုပေမဲ့အမှန်ကတော့အင်္ဂလိပ်လူပါပဲဘလို့ဖြစ်ရတာလဲကျုပ်ကတော့သူ့ကိုကျင်းနိုင်ယူလာဗျာကျုပ်ကိုထင်လွဲပြီးအနိုင်ကျင့်ထားတာကြည်စမ်းမအောင်တော့အဲ့ဒီညမှာဝါတီရမ်ကကြောကိုလန်ပြတော့ညိုမဲနေတဲ့အယိုးကြီးတွေကိုကျွန်တော်မြင်ရတယ်အဲ့ဒီနောက်မှာဆက်ပြီးတော့ကျုပ်ကသူ့လက်အောက်မှာလောက်ရပြီမဲ့ကျုပ်တို့ပဲဆယ်ယောက်ရှိတယ်။ဒီနေ့တော့သူ့ကိုကျုပ်တို့ကတုတ်တရမယ်။တကယ်လို့ကျုပ်တို့လူစုကအင်္ဂလိပ်စစ်တပ်ထဲဝင်လာမယ်ဆိုရင်တော့စစ်ဘိုလ်ကြီးကိုခမည်းပြောပေးမှလား။စိတ်သာချကျုပ်ကူညီမယ်။အဲ
ဲလိုပြောနေတဲ့အချိန်မှာပဲဝါဒီရမ်ကညနေခြားတစ်မျိုးပြင်လိုက်ပြီးသူ့ရဲ့ကြောမှာလွှဲထားတဲ့တနတ်နဲ့ကျွန်တော်ကိုရုတ်တရက်ချိန်ပြောမှလက်မြောက်လိုက်တေးသွားမယ်မြင်ရလားလို့ပြောတဲ့အတွက်ကျွန်တော်မှာငေးကြည့်နေမိပါတယ်ကျွန်တော်ကသူ့ရဲ့အမူအရာပြောင်းလဲတာကိုနားမလဲတလို့လက်နှစ်ဖက်ကိုမြောက်လဲရှိတဲ့အချိန်မှာတော်ဘုံတမဆေးအောင်လောက်ရောက်လာပြီးကျွန်တော်ကိုဝိုင်းထားကြတယ်ဝါဒီရမ်ကတော့တင်းမာတဲ့မျက်နှာချားနဲ့ဒီကောက်ကိုဖမ်းခဲ့ကြလို့အမိတ်ပေးတာနဲ့တော်ဘုံတွေကကျွန်တော်ကိုဆွဲခေါ်ကြတော့ကျွန်တော်မှဘာမှမပြောနိုင်ပဲလိုက်ပါသွားရတာပေါ့တော်ဘုံလေးယောက်ကတော့အာမက်ရဲ့အလောင်းကိုတည်ခဲ့ကြတယ်အဲ့ဒီအချိန်မှာနေဝင်လူစဲဖြစ်တော့မောင်မိုက်ဆာကပြုတ်လာပါပြီတော်ဘုံတွေကတော်ရဲနေထွက်ပြီးတောင်ပူဇာဘက်ကိုကျွန်တော်ကိုခေါ်သွားကြတယ်တောင်ထိပ်ဂိုက်90လောက်กว่าတဲ့သူတို့ရဲ့စခန်းကိုဆိုက်ရောက်တဲ့အခါမှာကျွန်တော်ကတောင်ထိပ်ကိုမှော့ကြည့်ပြီးနောက်ဆုံးနေရာကြီးထိုးတဲ့အတွက်ထင်းထင်းကြီးရှိနေတဲ့ထင်းပုံကြီးကိုမြင်ရတယ်အဲ့ဒီထင်းပုံကြီးကိုယောက်နေရဲ့နာဘာမှမတက်နိုင်ပဲရှိနေတဲ့ကျွန်တော်ရဲ့အဖြစ်ကိုစဉ်းစားပြီးတော့စိတ်ထဲကနေပြုံးမိပါသေးတယ်ကျွန်တော်တို့ရောက်နေတဲ့နေရာတစ်ဝိုက်မှာမြေမျက်နှာပြင်ကိုညှိညာအောင်ညှိထားပြီးတဲကလေးနှလုံးသုံးလုံးရှိနေတာကိုလည်းကျွန်တော်သတိထားပြုံးမိပါတယ်တော်ထဲမှာလည်းတဲသုံးလုံးတဲကိုကျွန်တော်ကိုခေါ်သွားပြောမှချစ်လက်တွေကိုကျိုးနဲ့ချုပ်ပြီးတော့အာမက်အလောင်းနဲ့အတူတဲထဲမှာပစ်ထားခဲ့ကြပါတယ်ကျွန်တော်အမြေကြီးပေါ်မှာပက်လက်လန်နဲ့ချင်းပေါ်ကိုမီးရှို့ချားဖြင့်ကနေတမစင်ရဲ့ regiment စစ်တပ်ကိုအချက်ပြရတဲ့အလောက်ကိုလက်မလျှော့သေးပဲဘလို့ဆောင်ရွက်ရမှာလဲဆိုပြောင်းမှစိတ်ကူမိပါသေးတယ်။အဲ့ဒီမှာတော့နောက်ဆုံးနေ့ဖြစ်ပြောင်းမှဒီနေ့ညတကောင်ချိန်မှာတမစင်စီကိုအချက်ပြပြောင်းမှအကြောင်းမကြားနိုင်ခဲ့ဘူးဆိုရင်တော့တမကြီးတစ်ခုလုံးဆုတ်ခွာပြီးကနေတမစင်ရဲ့ regiment စစ်တပ်တစ်တပ်လုံးမှရန်သူရဲ့လက်ကိုကွက်ပြောင်းမှအကဲအမှန်နဲ့တူပါတယ်။ကျွန်တော်မှကြော်စောထင်ရှားခြင်းကိုအလိုရှိပြီးစစ်မှုထမ်းဖြစ်ခဲ့တဲ့အတိုင်းဒီအလောက်ကိုအထမြတ်အောင်ဆောင်ရွက်နိုင်ခဲ့မယ်ဆိုရင်တော့ကျွန်တော်တည်ပြီးမဲ့လေဂျမနာကိုကိုကြီးဆိုတဲ့နာမည်မသိပဲဗြိတိရှားစစ်တပ်ရာဇဝင်မှာမီရှူရိုင်ကြီးလိုမျိုးပဲအမြင့်ထောင်စင်ထွန်းလင်းတောက်ပြောင်ကြံ့ရင်ခက်လိုက်မယ်ဆိုရလဲစိတ်ကူးမိပါတယ်ဒီလိုနဲ့ပဲတဲကလေးထဲမှာကြံ့ငဲ့လိုမျိုးပဲတုံနောက်ထားတဲ့အတွက်မလုံနိုင်မလုံနိုင်အောင်ပဲရှိနေတဲ့အချိန်မှာကျွန်တော်ရဲ့အသက်အတွက်မပူမပန်ပဲမျော်လင့်တက်လောက်နမေမကြောချမီတည်သွားရမယ့်အရေးအတွက်တွေပဲစိုးရိမ်မိပါတော့တယ်မကြမီမှာဝါစတီရမ်နဲ့တပုံးနှစ်ယောက်ကတဲတဲကိုဝင်လာတော့ဝါတီရမ်ကအဲ့လူနှစ်ယောက်ကိုအပြင်ကိုထွက်စီပြီးတော့တကားကိုပိတ်လိုက်တယ်ကျွန်တော်မှဝါတီရမ်ကိုမြင်လိုက်ကလေးကဒေါသထွက်လာပြီးမလာလောက်တာလဲလူလိန်ကြီးတူတူပြောပါကျုပ်တေးရပါလိမ့်မယ်ဒီလိုပါကိုကိုကြီးကျုပ်ကလိန်တာမဟုတ်သူတို့တွေရောက်လာကြလေတော့ခမားကိုမဖမ်းမဲမဖြစ်လို့ကျုပ်ကဖမ်းခဲ့ရတာပဲကျုပ်မဖမ်းရင်ကျုပ်တရားမဲပြနားလည်လားဒါပေမဲ့အခုအချိန်နေရောက်လာတာတော့ကျုပ်ကခမားအတွက်စူးစားပေးဦးမယ်လက်မလျှော့သေးဘူးခမားယုံပါကျွန်တော်မှယုံတဝဲမယုံတဝဲဖြစ်လာတယ်ကြည့်ရသေးတာပေါ့အေးလေကြည့်တာကြည့်ပါဒါပေမဲ့ခမားကိုအကြံတစ်ခုပေးချင်တယ်မူတာဖာကခမားကိုတွေ့ချင်တယ်သူ့ကိုကောက်ကောက်စကားပြောပါနော်ဘာပဲဖြစ်ဖြစ်အလိုက်တင်တာပြောတိတ်ဆိုးတဲ့ကောင်ပြလာတော့ကြဆို။ဝါတီရမ်ကကျွန်တော်ကိုတူပေးပြောင်းမှတဲပြင်ကိုထွက်လာတဲ့အခါမှာဂျပန်တယောက်နဲ့အတူသူတို့ရဲ့ရှစ်မှာကျွန်တော်ကိုခက်ကြကြံတွန်းထိုးဂိုင်တွေပြောင်းမှခေါ်သွားပါတယ်။တနည်းအောင်မှာကြောက်တုံကြီးတုံပေါ်မှာဂျပန်ရီချန်ရံပြောင်းမှထိုင်လေးရှိနေတယ်။တောပုံတမကြီးမူတာဖာရှိကိုရောက်လာကြတယ်။ကြောက်တုံကြီးရဲ့အနီးမှာလက်ဆွဲမှန်အိတ်တစ်လုံးချထားပြောင်းမှအလုံးဖန်တောက်တဲ့တောပုံကြီးတယောက်ကရရှိတီတလက်ကိုကြိုက်လျက်ရှိနေတာပါတော်ဘုံကြီးမူဖတာဖာကတူရကီစစ်တပ်နဲ့ဗြိတိရှားစစ်တပ်တို့ရင်ဆိုင်တိုက်ခိုက်ကြတဲ့စစ်မြေပြင်တဝိုက်မှာကျက်စားပြီးမျက်စိလဲလန်းမာတဲ့ဗြိတိရှားစစ်သားတွေကိုတယောက်ချင်းနှစ်ယောက်ချင်းတွေ့ရတာပဲဖြစ်ဖြစ်ငါးယောက်ဆယ်ယောက်စသဖြင့်တွေ့ရတာပဲဖြစ်ဖြစ်လက်ရဖမ်းဆီးပြီးတော့လက်နဲ့ကိုယူပြီးတော့လူကိုရက်ဆက်စွာတတ်တယ်လို့တည်င်းပေးလဲရှိတဲ့အတွက်ကြောင့်မလို့ဗြိတိရှားစစ်သားတွေမှာတူရကီထက်တော်ဘုံမူတာဖာကိုပို့ပြမှကြောက်ခဲ့ကြရပါတယ်။သူရဲ့အကျင့်ဆိုးတစ်ခုကတော့ဖမ်းမိတဲ့စစ်သားချက်ချင်းတေအောင်မတက်ပဲနဲ့ပြင်ပြနှစ်ချက်နဲ့ညက်ပြီးလွှာနဲ့တဖြည်းဖြည်းတိုက်ကြအဖြစ်တင်းပြတဲ့ဝေဒနာခံစားခြင်းကိုအယတာယူပြီးမှကြည်နေတယ်လို့နမေကြီးခဲ့တဲ့သူတယောက်ဖြစ်ပါတယ်။ဒီတဲ့တင်းကိုကြားရပြီးဖြစ်တဲ့ကျွန်တော်မှလွှာကြီးကိုမြင်တဲ့အခါမှာအသက်ရှူမှားမိတယ်လို့ဝန်ခံရရင်ကြောက်တတ်တယ်လို့မစွန့်ဆွဲကြဖို့တော့ညွှန်လင့်ပါတယ်။ဘယ်နေကြမတာ
အခုတလောမှာကာနဂရင်ဟန်ရီဂျီမင့်တက်ကကျုပ်ကိုဖျော်ဖြေမှုတွေခဏခဏပေးနေတာ哦တနည်းအားဂျာမဒါအာမဲတဲ့မနေ့ကတော့ဂျာမဒါချက်တာကြီးတဲ့ဟောဒီကနေ့ကတော့ဂျာမဒါကိုကိုကြီးလို့ထင်လားဟုတ်လားကျွန်တော်ကဘာမှပြန်မပြောဘဲတိတ်ဆိတ်နေရကနေဝါရှတီရန်ရဲ့မျက်နှာကိုမြင်လိုက်ရတာနဲ့ဟုတ်ပါတယ်လို့ပြောလိုက်ပါတယ်ဆက်ပြောမှာချက်တာကြီးကခရိယန်ဆိုလို့သူရဲ့ခရစ်တော်တေပုံတေနည်းအတိုင်းလဝါကတိုင်တင်ပြီးမှတက်လိုက်ရတယ်အမတ်ကတော့ဒဏ်ရာရပြီးဖြစ်နေလို့ကံကောင်းသွားတယ်မောင်မင်းကိုတော့ဘယ်လိုမျိုးတန့်မလဲဆိုတော့မစိုးနိုင်သေးဘူးအချိန်လေးကိုဆုံးဖြတ်ရမှာပဲကျွန်တော်ကဒီတတော်ဝါကြီးရဲ့အမှုရာကိုနှလုံးနာလာတဲ့အတွက်စကားမပြောလို့ပြီးမဲ့လဲအချိန်လေးရဆိုတဲ့စကားရဲ့အတိတ်ပဲကိုသိလို့ပါတယ်အချိန်လေးရဆိုတာဘာပြောရလဲငါလူကတဲလာပါလားအချိန်လေးရဆိုတာကမိကုန်းကိုကကောက်မမန်ဖြစ်ရင်မောင်မင်းကြိုက်တဲ့နီးနဲ့တက်ပေးမယ်မမန်မဖြစ်ရင်ကြုတ်ကြိုက်တဲ့နီးနဲ့တက်ရမယ်တို့ဘောကတော့ထုံးစံမရှိဘူးသူ့အကြိုက်ကို့အကြိုက်ဒီနယ်လမ်းပဲရှိတယ်လူသတော်ဝါကအလွန်စမ်းကြဲတယ်တေးရမဲ့စစဲမှာတတိကောင်းတဲ့သူတယောက်ဖြစ်မယ်ဆိုရင်တော့အလွန်ညံ့ရှင်နေအဲ့ဒီတခဏမှာကျွန်တော်ရဲ့ဥကောင်းထဲမှာအကြံတစ်ခုဖြတ်ကနေပေါ်လာတာနဲ့မမန်ဖြစ်ရင်ကြုတ်ကြိုက်တယ်လို့တက်ပေးမယ်လားဟုတ်တယ်လေတက်ပေးမယ်ကိုရအန်ကျန်းကိုယုံနေပေါ့ယုံနေဘာဖြစ်လို့လဲကောင်းပြီကိုရအန်ကျန်းကိုကြိုက်ပြောင်းမှမွတ်စလင်လို့တစ္ဆာဆိုပါတယ်လာတဲ့လူပါလားဟေးမမချားကျင်ရင်တစ္ဆာဆိုပါဒီတော့မူဒါဖာကကိုရအန်ကျန်းစာအုပ်ကိုယူခဲ့စီပြီးကြကြနနတစ္ဆာဆိုပါတယ်မူဒါဖာကလူဆိုးတယောက်ဖြစ်တာမှန်ပြီးမဲ့လေမွတ်စလင်တွေရဲ့တစ္ဆာဂတိတီးခြင်းဆိုတဲ့အချင်းရာမှာကမ္ဘာကိုတည်င်းမွေးလျက်ရှိတဲ့အတွက်ကြောင့်မလို့အဲ့လိုသစ္စာပြုခြင်းအတွက်ကျွန်တော်မှအကြီးအကျယ်ဝမ်းသာမိပါတယ်။ငါရဲ့အကြံအောင်တော့မင်းဆိုပြောင်းမှကျွန်တော်ပို့ပြောမှသဘောပိုက်မိပါတယ်။ကဲမီးကျင်တာမိပါတော့မမှန်ဖြစ်ပါမယ်။တမကြီးစီကိုကြည့်လိုက်စမ်း။ကျွန်တော်ကမူတာဖာခိုင်းတဲ့အတိုင်းပဲတောင်ပူဇာအောက်မှာရှိတဲ့လွင်ပြင်ကြီးပေါ်မှာစခန်းချလဲရှိတဲ့ယူတီရှာတမကြီးကိုလမ်းကြည့်လိုက်တော့မီးအိမ်တွေတလုံးလုံးတရွရွနဲ့ဒီနေရာဟိုနေရာပြောင်းရွှေ့နေဟန်နဲ့တူတဲ့အချင်းရာကိုတွေ့ရပါတယ်တမကြီးရဲ့တစ်ဖက်ဆုံးမှာတော့ကာနေဂရီဟန်ရဲ့ရီဂျီမစ်တက်စခန်းချထားတာကိုလည်းမြင်ရတော့ကာနေဂရီဟန်နဲ့အတူအပေါင်းအဖော်တွေကိုတတိရတဲ့အတွက်နောက်ဆုံးမှာကြည်ချင်းဖြစ်တယ်လို့အစင်းစားပြီးတော့မျက်ရည်တွေဝိုင်းလာပြီးမဲ့လဲအသက်ဆုံးပြီးတာဝန်ထမ်းရမယ်ကျွန်တော်ရဲ့မြင့်မြတ်တဲ့အလုပ်ကိုတတိရတဲ့အတွက်ရှင်ဘက်ကိုကော်မီပါသေးတယ်ဒါပေမဲ့ကျွန်တော်ရဲ့ကြည်ချင်းမြင့်မြတ်တဲ့အလုပ်ကိုအပေါင်းအဖော်တွေထဲကတယောက်တလေမြင်စမ်းစီချင်ပါသေးတယ်ဒီကြောင့်ကိုနှောင်လာနှောင်သားတွေသိရအောင်စောက်ဖွဲ့မဲ့တူးကြလေပေါ်ပေါက်စီချင်ပါပြီတဲ့စသဖြင့်ပေါ့နော်စင်စာမိပြန်နာနဲ့ပဲရင်ထဲမှာအလုံးစုတလိုမျိုးပဲတဆုတ်ဆုတ်ဖြစ်နေတာပါမြင်ပါတယ်ဘာဖြစ်ရလဲမိတွေလှောက်ရှားနေတာတက်တက်ကြီးစုတ်ခွာတော့မှာမဟုတ်လားပြုံစမ်းပထမတော့ညင်းကွယ်မယ်ကြံပြီးမဲ့လဲအဲ့လောက်ထင်ရှားတဲ့အကြောင်းအရာတစ်ခုကိုဖုံးပွယ်လို့မဖြစ်နိုင်ဘူးလို့စဉ်းစားမိတာကြောင့်မလို့ဟုတ်ပါတယ်လို့ပဲဖြစ်လိုက်တယ်ဘေဘေကိုစုံမလဲဘက်ကလေးဖက်ကိုလားဟုတ်ပါတယ် no ဒါပြင်တော့ကာနေတုံးစင်းရဲ့ရီဂျီမစ်တက်တွေဘယ်နဲ့လောက်မလဲအတန်ငယ်စဉ်းစားပြီးရင်တော့မှတက်မတော်စုတ်သွားလို့တုံးစင်းကျင်းရင်တုံးစင်းဒုက္ခပေါ့သူတက်မှာလူဘလောက်ရှိရလဲတထောင်လောက်ရှိတယ်ညနာဖြူစစ်သားဘလောက်ပါလဲကုမ္ပဏီတက်တက်ပါပဲအိန္ဒိယခွဲတစ်ခုမြန်မာတက်စိတ်တစ်ခုစစ်ဘာရီတက်စိတ်တစ်ခုဒီတော့မူတာဖာကမဆူဆောက်တဲ့အုပ်ကိုထုတ်ကြည့်ပြဲနောက်မှာမှန်တယ်အလုံးမှန်တယ်မောင်မင်းမမှန်ပြောတယ်ဒီတော့မူတာဖာကတမကြီးနဲ့ပတ်သက်တဲ့အချင်းရာတွေကိုကျွန်တော်ဆက်လက်မေးမြန်းတော့အဲ့ဒီတိုင်းပဲထုတ်ဖို့ပြောပြဖို့မသိကျွန်တော်ထင်ပေမဲ့လေကာနေတွမစင်ရဲ့ region မစ်တက်ကိုကဲဆဲဖို့အတွက်အကြံစီကြီးရှိတဲ့အတွက်ကျွန်တော်သိသမျှဖြေဆိုလိုက်ပါတယ်မူတာဖာကကျွန်တော်အဖြေတွေကိုစိတ်ကျေနပ်တဲ့အမှုရာနဲ့ပဲနားထောင်ပြဲနောက်မှာမဆူစာအုပ်ကိုပြန်ပိတ်ပါတယ်။ကဲမောင်မင်းတောင်းဝင်နေတော့ပြီးပါပြီ။ကျုပ်လည်းကြံမာတော့တယ်။မွတ်စလင်တယောက်ပြီးပြီးခတိတီစီရတာပေါ့။ကဲစုစမ်းဘေပုံဘေနီတည်ချင်းတယ်လေ။စစ်သားပြီးပြီးရစ်ဘက်ကိုတနက်နေ့ပြစ်တာကြိုက်လားစုစမ်း။အရင်ဆုံးအချိန်တိုင်းကိုရွေးချယ်လို့ပါတယ်။ဟေးဘယ်အချိန်လဲ။ဒီကနေ့ည7:00နာရီတတိယအချိန်မှာကျွန်တော်တည်ချင်ပါတယ်။ကောင်းပြီဖြစ်စီရမယ်။တည်နေရော။ကျွန်တော်ကိုထိုးတောင်ထိပ်မှာရှိတဲ့ထင်းပုံပေါ်မှာတင်ပြီးမီးရှို့တက်စီခြင်းနဲ့က
ကျွန်တော်ကမြန်မာလူမျိုးကအယူတွေကိုမီးသွေးကြိုးခြင်းဟာမြက်တယ်လို့ယူဆပါတယ်။တင်လာတဲ့လူပါလား။တေးတာတော့ပြင်းပြက်တဲ့နှီးမျိုးရွေးနိုင်သေးတာကိုကဲကဲကဲရှိစေ။ထားမိတဲ့ဂတိအတိုင်းချင်းပုံပေါ်မှာမီးရှို့တတ်စေဗျာ။အဲ့ဒီချိန်မှာ၈နိုင်လောက်ပဲရှိသေးတော့၁၂နိုင်ထိုးဖို့၄နိုင်လိုသေးတာဖြစ်တဲ့အတွက်ကြောင့်မလို့မူတာဖာကကျွန်တော်ကိုအရင်ထားတဲ့တဲကလေးကိုခေါ်သွင်းပြီးတော့မတိမီဝမ်းဝဝစားပါစေဆိုပြီးတော့စားစရာတွေပို့ဖို့အတွက်အမိတ်ပေးလိုက်ပါတယ်။တော်ပုံးတွေကကျွန်တော်ကိုတဲကလေးတဲကိုခေါ်သွားကြတော့ချစ်လက်တွေကိုတုံနောက်ခဲ့တော့မကြမီဝါဂျူရမ်ကကြက်ပေါင်ကြောတစ်ခုနဲ့ရေတကြိုက်ကိုတောင်းယူပြီးတော့မှတဲတဲ့ကိုဝင်လာခဲ့ပါတယ်။ကျွန်တော်ကဒီဖြစ်ဖြစ်ကိုရေပြောမှပြတီရှာစစ်တက်ကိုတနီနီနဲ့ရအောင်ပို့ပေးဖို့ဝါဂျူရမ်ကိုမာထားရတာနဲ့စိတ်ချလက်ချရှိပြီးစက်သားအနေငယ်ကိုစားတောက်နိုင်ပါတယ်။ဇင်နိုင်ထူပေမဲ့လဲမူတာဖာကဂျပက်ကြောက်နဲ့အတူတဲဝါကိုလာပြီးရက်တယ်တပက်ကမီရှုတစ်ခုကိုကင်ဆောင်လာတော့တဲအတွင်းကိုမောင်းလှည့်နေတာပါဘဲနဲ့လည်းအကျဉ်းသမားအသိရှိပြီလားအချင်းလိုပါသေးတယ်နနိုင်တော်လိုပါသေးတယ်ကောင်းပြီလေဂတိဆိုတာဂတိပေါ့အချင်းနီးလာတော့ဝါဂျီရမ်ကတိတိကျကျထုတ်ပြီးထင်းပုံပေါ်မှာပို့ထားနော်ကျုပ်ကိုယ်တိုင်လာကြည့်မယ်အဲ့နောက်မှာမူတာဖာထွက်သွားပြီးမီရှုထိုင်တဲ့လူကတဲတဲကိုဝင်လာပါတယ်ဒီတော့ဝါဂျီရမ်ကကျွန်တော်ရဲ့နှီးကိုချစ်ကပ်ပြီးကိုကိုကြီးဒီလူကကျုပ်လူပါစိတ်ချရပါတယ်။ကျုပ်တို့အသက်ကိုဆွပြီးခမားကိုကယ်ဖို့စီစဉ်လှုပ်ထားတယ်။ဒါပေမဲ့ခမားလွတ်မြောက်ပြီးစက်တက်သေးပြေရောက်လို့ကျုပ်တို့လူစုလာတဲ့ခါကျတော့ကျုပ်တို့ကိုလက်ခံဖို့ဘိုးချုပ်ကိုခမားကတိုက်တွန်းပေးပါမယ်လို့တစ္ဆာပြုတ်နိုင်ပါလား။စိတ်ချပါဝါဒီရန်ကျုပ်ပြောပေးပါမယ်။ကျုပ်ပြောရင်ကာနေကလက်ခံပါတယ်ယုံကြည်ပါ။ကဲ။ဒါဖြစ်တော့အချိန်မရှိဘူးမြင်မြင်လုံးမဖြစ်မယ်။ဒီလိုပြောပြီးတဲ့နောက်မှာဝါဒီရန်နဲ့သူ့ရဲ့တပည့်ကကျွန်တော်ရဲ့နီးမှရှိတဲ့အမတ်ရဲ့အလောင်းကိုကျိုးနဲ့ချီတုပ်ပြီးညနာကိုအဝတ်နဲ့ပိတ်ဖုံးပတ်စည်းကြတော့ကျွန်တော်မှနားမလည်နိုင်တဲ့အတွက်ငေးပဲကြည့်နေရတာပါအဲ့နောက်မှကျွန်တော်ကိုအမတ်ရဲ့အလောင်းနေရာမှာအိတ်စီပြောမှဝါဒီရမ်ကတဲအပြင်ကိုထွက်သွားပြောမှတပည့်လေးယောက်ကိုခေါ်စီခဲ့ပြီးအမတ်အလောင်းကိုထင်းပုံပေါ်ကိုတင်ချဖို့အတွက်အမိတ်ပေးလိုက်ပါတယ်တပည့်လေးယောက်ကတော့အမတ်အလောင်းကိုထင်းပုံပေါ်တင်ထားခဲ့ပြီးနောက်တဲတဲကိုပြန်ရောက်လာကြတဲ့ချိန်မှာဝါဒီရမ်ကအလောင်းကိုခမားနေရာမှာချပြီးခမားကိုအလောင်းကိုစားတောင်ထိပ်ပေါ်ကပြစ်ချလိုက်မယ်။ဒါပေမဲ့မကြောက်ပါနဲ့။ကျုပ်လူတွေကကြည်လောက်ပြီးပါလိမ့်မယ်လို့ကျွန်တော်ကိုပြောပါတယ်။အဲ့နောက်မှာကျပက်လေးယောက်ကကျွန်တော်ကိုခြေတော်ကနေနှစ်ယောက်၊ဦးခေါင်းကနေနှစ်ယောက်၊ကင်မြောက်ပြောမှသဲပြင်ကိုထုတ်လာကြတော့ကျွန်တော်မှအဲ့အော်လွားကြီးနဲ့ခက်အော်လိုက်ခြင်းတလို့လို့ဖြစ်မိပါတယ်။တောပုံးတွေမှာတော့မီးရှို့ပွဲကြည်လို့တဲ့အတွက်တင်းပုံပန်ဝင်ခြင်းမှာဝိုင်းနေကြတဲ့တူတဲ့အတွက်ကျွန်တော်ကိုစောင့်ကျဉ်းသွားတာကိုကြည့်လို့တဲ့သူတွေတော့မတွေ့ရပါဘူး။တောနှလုံးသားမှာရှိတဲ့ချက်ကြီးတစ်ခုရောက်တဲ့အခါမှာဝါဒီရမ်ကဒီနေရာပဲဟောဟိုမှာစင်းနေလဲမြင်နေမှလား။အဲ့လိုပြောပြီးကျွန်တော်ကိုချပေးကြတယ်။အဲ့နောက်မှာကျွန်တော်တို့6ယောက်ကချက်ကြားလန်းကနေကြောင်အောက်ကိုဆင်းကြတော့လက်ပစ်ကျော်3ရက်လက်မင်းရဲ့အလင်းရောက်ကြောက်ပဲပကြိုးမပက်မပုံးမဆုပ်ပဲဒီလောက်ခင်းရင်နဲ့ချက်ကြားလန်းနေဆင်းနိုင်ကြတယ်။အတန်းကြာစင်းကြတော့ခြုံတွေထူထက်တဲ့နေရာကိုရောက်လာကြတော့ကောင်းကင်မှာလက်ကနေဖြစ်သွားပြီးဝါဒီရမ်ကဟောဟိုမှာကြည်စံပြူခမားကိုမီးရှို့နေကြပြီလို့ပြောလိုက်တဲ့အတွက်လဲကြည့်လိုက်တယ်။ဟုတ်ပါတယ်။ကျွန်တော်တို့ရောက်နေတဲ့နေရာကနေတောက်ထိတ်ကိုအကာအကွယ်မရှိပဲဟင်းလင်းကြီးဖြစ်တော့ပျောက်ဖြူလျက်ရှိတဲ့ထိတ်ပြားမှာရှိတဲ့ထင်းပုံကိုမီးဆွဲလောင်နေတဲ့အတွက်ထင်းပုံပေါ်မှာတင်ထားတဲ့အာမတ်ရဲ့မျက်နှာကပတ်စည်းထားတဲ့ပိတ်ဖြူကြီးကိုဖွေးဖွေးကြီးမြင်နေရတယ်။အဲ့နောက်9မိနစ်ကြာတဲ့အခါမှာတောင်ပန်းမျက်နှာကနေအလင်းရောင်ကြီးတစ်ခုလက်ကနေပေါ်လာပြန်တော့အဲ့ဒီမျက်နှာကသုံးမစရဲစစ်တက်ချထားတဲ့ဌာနဖြစ်တယ်ဆိုတာကိုသိရတဲ့အတွက်ကျွန်တော်မှထက်စစ်ပြီးဝမ်းသာရပြန်ပါတယ်အကြောင်းကတော့ကနေသုံးမစရဲစစ်တက်ကတောင်ထိတ်ကအချက်ပေးလိုက်တဲ့အလင်းရောင်ကိုမြင်တော့နားလည်ပါတယ်လို့ဆိုတဲ့အတိတ်ပဲမျိုးနဲ့တောက်ပြန်အချက်ပေးတဲ့မိအောင်ဖြစ်တယ်လို့ကျွန်တော်သိရတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဒီလိုနဲ့ပဲသုံးမစရဲစစ်တက်ကလည်းတမကြီးနဲ့အတူစောက်ခွာမှာဖြစ်တော့ရန်သူတို့လက်တွေကိုတက်ဆင်းနိုင်တော့မှာပဲဖြစ်ပါတယ်။ကျွန်တော်နဲ့ဝါဂျီရမ်တို့လူစုကကာနေဂရီဟန်ရဲ့ရီဂျီမင်းချက်ကိုရောက်တဲ့အခါမှာတမကြီးနဲ့အတူတူကစောက်ခွာဖို့အတွက်ပစ္စည်းတွေအလုံးသိမ်းဆည်းကြပါပြီ။ကျွန်တော်မှအပေါင်းဖော်တွေက Congratulations ဆိုပြောမှလက်ဆွဲရန်ခါကြတာကိုတီးခံကြဖို့တောင်းပန်ချတော့ဝါဂျီရမ်လူစုကိုကာနေဂရီဟန်စီကိုခီးရောက်မဆိုင်ခေါ်သွားပြီးအဖြစ်အပျက်ကိုပြောပြတော့ကာနေကနေအစပေးကြကပ္တိန်လက်ဂျီနဲ့အဆုံးရှိတဲ့အင်္ဂလိပ်စစ်ဗိုလ်တွေက Congratulations လောက်ကြပုံမှာလက်မောင်းတွေပြုတ်ထွက်မတတ်ဖြစ်ပါတော့တယ်
ဝတ်ထုလျာတော့တလောက်လေးပါပဲရှင်။ပရိသတ်များရှင်အခုတင်ဆက်ပေးသွားတဲ့ဝတ်ထုလေးကိုကြိုက်နေသေးရင်ကျမတို့ရဲ့ channel လေးကို subscribe လေးနဲ့မိနာနိုတီဘဲလေးနှိပ်သွားဖို့မမေ့ပါနဲ့နော်။အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်။